အခုပြောမယ်ဒီအိတ်ထဲနဲ့ပတ်သက်တဲ့သင်ခန်းစာကဘာလဲဆိုလို့ရှိရင်ရှေ့တွေကိုတဲ့ပေါ်နေတယ်ပေါ့နော်ဒါဆိုလို့ရှိရင်ရှေ့တွေဘယ်လိုဖြတ်ရမလဲရှေ့ဖြတ်နည်းပါโอเคရှေ့ဖြတ်နည်းဆိုတော့ delete ရှေ့ပေါ့နော်โอเคအဲ့ဒါဆိုတော့3နည်းနဲ့ပြောပါမယ်နံပါတ်1နည်းကအခုဆိုရင်ဒီမှာရှေ့22ဆိုတဲ့ရှေ့လေးကိုကျွန်မဖြတ်ချင်တယ်ဒါဆိုကိုဖြတ်ချင်တဲ့ရှေ့လေးပေါ်မှာတစ်ချက်ကလေးထားလိုက်မယ်ဒါတော့ကလေးမထောက်လဲကိုအဲ့ဒီရှိပေါ်မှာရောက်နေဆိုတော့ပြင်ပြီးတော့ပေါ့နော်တကယ်လို့ကိုသေချာခြင်းနဲ့ဆိုတော့ဖြတ်ခြင်းနဲ့ရှိပေါ်မှာတစ်ချက်ကလေးထောက်လိုက်မယ်ရှိနာမည်ကြီးပေါ်မှာတစ်ချက်ကလေးထားလိုက်မယ်ပြီးတော့ရင် home ထဲမှာရှိပါတယ် home ရဲ့အောက်က cells နဲ့ပတ်သက်တဲ့ cell group ထဲမှာရှိရဲ delete ဆိုတာလေးရှိရဲအဲ့ delete ရဲ့မြားလေးကိုတစ်ချက်နှိပ်လိုက်မယ်ကိုဖြတ်ချင်တာရှိဖြစ်တဲ့ကြောင့်မလို့ delete ရှိကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ရှိသူကဘာပြောလဲဆိုတော့ရှိ22ဆိုတဲ့ဟာလေးဖြတ်မှာလေအဲ့တော့သူကရှိထဲမှာ data တွေရှိနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလို dialog box လေးနဲ့ confirm ဖြစ်မဖြစ်မေးပါတယ် data may exist in the sheet selected for deletion to permanently delete the data press delete တကယ်အမှန်ကန်မဲ့လုံးဝအပြီးဖြတ်ချင်တယ်ဆိုလို့ရှိရင် delete ကိုနှိပ်ပါတဲ့တကယ်လို့ကိုကဒီချိန်ကျမှဟာမှားနေမိတာဆိုလို့ရှိရင်က cancel နှိပ်ပြီးတော့သူကပယ်လိုက်လို့ရတယ်เนาะဒီ command ခုတော့ဖြတ်ချင်တာမို့လို့ delete လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ခုနရှိ22ဆိုတဲ့စီလေးကပြတ်သွားပြီပေါ့နော်โอเคဒါပထမတနည်းနောက်တနည်းကဘယ်လိုလဲဆိုရင်ကိုဖြတ်ချင်တဲ့ရှိဒီမှာအခုရှိ5ဆိုတဲ့ရှိလေးကိုဖြတ်ချင်တယ်ကိုဖြတ်ချင်တဲ့ရှိလေးပေါ်မှာ right click လေးတစ်ချက်ထောက်လိုက်မယ်ပြီးရင်ဖြတ်မှာမို့လို့ delete ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုစောစောကလိုပဲကနဦးပြောကြလာတယ် dialog box လိုပဲဒီ data တွေဒီရှိထဲမှာ data တွေရှိနေတယ်အဲ့ဒါကြောင့်မလို့ဒီအခုဒီရှိလေးကိုဖြတ်ပြချင်တာဖြတ်မယ်ဆိုရင် delete လေးနှိပ်လိုက်မယ်ဒါဆိုရင်ခုနကရှိ5ဆိုတဲ့ရှိလေးကပြတ်သွားပါပြီဟုတ်ပြီနော်ဒါစမ်းတဲ့ရှိလေးပေါ့နော်ဟုတ်ပြီဒီရှိလေးကို testing လို့နာမည်ပေးထားတယ်အရှောင်လေးလည်းပြောင်းထားရနော်ဟုတ်ပြီဒီရှိလေးကိုဖြတ်ချင်တယ်နောက်ထပ်တနည်းကဘာလဲဆိုရင် keyboard ပေါ်မှာ Alt E ရယ် L လေးကိုတွန်းနှိပ်လိုက် Alt key ALT ဆို Alt key လေးရယ် E လေးရယ် L လေးကိုတွန်းနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်ကဖြတ်မလားဆိုတဲ့ dialog box ကြာလာပြီအဲ့တော့ delete ဆိုတော့keyboard နဲ့ shortcut နဲ့သုံးနေရဖြစ်တယ်မလို့ mouse ကိုတောင်းကိုင်တော့ enter key လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်စောစောကရှိလေးကပြတ်သွားပါပြီဒါကတော့ရှိဖြတ်နည်း3နည်းပါ